မြာပါကျွန်တော်နာမည်ကတော့ဇာနေဟင်းဖြစ်ပါတယ်အသက်ကတော့30ထဲမှာပါအဲကချင်ပြည်နယ်မြစ်ကြီးနားမြောလာရောက်ရှိနေခြင်းဖြစ်ပါတယ်အစဉ်ပေါ်မှာပြောင်းရုံပဲဆိုတော့စိတ်တော့နည်းနည်းလှုပ်ရှားပါတယ်ကချင်မျိုးစားကတော့ကျွန်တော် slow roll လေးကြိုက်ပါတယ်အခုလည်း slow roll ပုံစံရွေးထားပါတယ်တယောက်ကိုရွေးရမယ်ဆိုရင်တော့ဆရာမြင့်မောင်ကိုပြောချပါဆရာရဲ့ comment လေးလည်းကြိုက်လို့ပါတယ်သားဆိုသွားတာကပြဿနာနှစ်ခုရှိတယ်ဒါတစ်ခုကတော့မိုက်ခရိုဖုန်းကသာအရင်မြင့်တယ်ဒါမြင့်တော့တချို့ရှေ့ပိုင်းမှာဆိုတဲ့ဟာတွေတိတ်မပေါ်လွင်ဘူးเนาะအဲ့တော့ပေါ်လွင်အောင်သားနေပြန်ပြီးနားရဲရကြတာလည်းအခက်အခဲရှိမှာဒါကြောင့်မို့တချို့နေရာတွေနှုတ်လေးတွေနဲ့လည်းရိုင်သွားတာတနေရာနှစ်နေရာတွေ့ရတယ်เนาะအဲ့နောက်ပိုင်းမှာတော့ဒီကတ်ဆိုတဲ့နေရာမှာတော့ပို့ပြီးတော့ကောင်းလာတာပေါ့เนาะအဲ့တော့နှောင်အဲ့ဒီအသေးစိတ်လေးတွေကစကယူဆိုင်တက်တာပေါ့เนาะအဲ့တော့သားမရေသွေးတွေရှိတာတော့လည်းမြင်တာပါတယ်ဒါကြောင့်မလို့နော်အမျိုးအစားမတူတဲ့ပုံစံတစ်ခုကိုဆရာအတင်းထဲမှာဖန်တီးနိုင်မယ်လို့ယုံကြည်ပါတယ်ငါကပါအရင်ဆုံး congratulations ပါညီလေး congratulations အဲ့တော့ဆရာနှစ်ဦးတည်းကဆရာမြင့်မွားရွေးချယ်သွားတဲ့ပုံမှာကိုယ်ခံစားချက်ကဘယ်လိုဖြစ်မိလဲပြောပါတယ်ကျွန်တော်ဆရာရွေးခံလို့ပြောပါတယ်ဆက်လက်ပြီးတော့ဒီဆရာရဲ့ညွှန်ကြားပြသမှုနဲ့ဆက်ပြီးတော့ပြိုင်ပွဲဝင်ရှောက်လှမ်းသွားမှာဖြစ်တဲ့အတွက်ဆရာပုံမှာရုံကြည်ချက်ကဘယ်လောက်တိုင်းတာတရှိလဲဆရာရောမားယုံကြည်ပါတယ်ဆရာဆရာနေဘယ်လိုမျိုးပညာတွေကိုကိုယ်အနေနဲ့ပံ့ပိုးပေးနိုင်မယ်လို့ထင်လဲမှန်းစားပါလားပညာတွေကတော့အများကြီးရမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဆက်ပြီးတော့ရှောက်လှမ်းမဲ့ခီလမ်းမှာအကောင်းဆုံးရှောက်လှမ်းနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အခုကတော့ congratulations ပါခင်ဗျာကျေးဇူးတင်ပါတယ်